အားလုံးပဲမင်္ဂလာပါရှင်လင်းဘီလောမပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ခန္ဓာကိုယ်တက်မရေးကိုအထောက်အကူပြုတယ်လို့ရတာလည်းအရင်လည်းကူတယ်ရာဒီယူရူပူပူမှာရွှေရင်ကိုအေးစင်မဲ့ချီယာစေကြောက်ကြော်အေးလုံနီကိုလောက်ပြတော့မှာဖြစ်ပါတယ်အရေးစားလုပ်ဖို့အတွက်ပထမဦးဆုံးပကံလုံးတစ်ခုထဲမှာ GSA ထမင်းစားဆုံးနဲ့နှဆုံးကိုရေ900မီလီလီတာထည့်ပြီးတော့ပွလာတဲ့အထိရေစိမ်ပါမယ်။ GSA နဲ့ကြာကြာစိမ်နေကြာကြာပွလေဖြစ်ပါတယ်။အချွဲကြည့်နေရလဲပိုထွက်လာပါလိမ့်မယ်။အချိန်3နာရီလောက်ကြာတဲ့အချိန်မှာ GSA တွေကအခုလိုပွလာပါပြီ။အရေးဖြော်တဲ့နေရာမှာတကြားစားပြားရည်ကိုအသုံးပြုထားပါတယ်။ပြားရည်ထမင်းစားဆုံးနဲ့သုံးဆုံးကိုအသုံးပြုပါတယ်။ဒီအချိုးစားကအချိုရသာအနေတော်ဖြစ်ပါတယ်။အချိုရသာပိုကြိုက်တယ်ဆိုလို့ရှိရင်တော့ပိုထည့်ပါ။ပြားရည်တွေပြောင်းဝင်သွားအောင်တွဲတိချာလေးမှုပေးပါမယ်။အခုဆိုရင်တော့ပြားရည်တွေကရေထဲမှာတေချာလေးပြောင်းဝင်သွားပါပြီ။ဒါဆိုရင်တော့ကြောက်ချောထည့်ပါရမယ်နော်။ကြောက်ချော900ဂရမ်ကိုနုံနုံဆင်းပြီးတော့ခဏခဏဖြော်ထားတဲ့အချိုရည်တွေကိုပေါင်းထည့်ပြီးသမားအောင်မွေပါမယ်။အချိုရသာကအနေတော်ဖြစ်တဲ့အတွက်ကြောင့်ဒီအတိုင်းလေးပဲရေကြီးတတဲမှာထည့်ပြီးတော့အေးအောင်တောက်လို့ရပါတယ်။ဒါမှမဟုတ်အခုလိုပဲရေကြီးတုံးထည့်ပြီးတော့လည်းသုံးဆောင်နိုင်ပါတယ်။ကျမရေကြီးတုံးကိုထည့်လိုက်တဲ့အချိန်မှာတော့အချိုကတော့ပေါက်သွားပါတယ်။တကယ်လို့ကိုကအချိုကြိုက်တယ်ဆိုလို့ရှိရင်တော့အချိုသတ်ထည့်နိုင်ပါတယ်။အခုဆိုရင်တော့လိုရတာလည်းအရင်လွယ်ကူတယ်။ကျမရေကိုလည်းအထောက်ကူအရင်ပြူတယ်။ချီယာစေးကြောက်ကြောအေးကိုမိမိအိမ်မှာပဲမိမိမိသားစုနဲ့အတူသုံးဆောင်မှုအတွက်အစနေဖြစ်ပါပြီရှင်။သုံးဆောင်ခံနည်းမှာလီမွန်ဒုမဟောတမယာလီအနေငယ်ကိုလည်းညှစ်ထည့်ဖို့မမေ့ပါနဲ့ရှင်။အားလုံးပဲအဆင်ပြေကြပါမိမိမိသားစုနဲ့အတူတာယာပြည့်ရွှင်တဲ့အချိန်လေးတွေပိုင်ဆိုင်နိုင်ကြပါစေ။ကျမရဲ့ဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့တူတယောက်ချင်းနိုင်ကျေးဇူးအများကြီးတင်ပါတယ်။အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ယူချမ်းသာခြင်းများစွာနဲ့ပြည့်စုံကြပါစေ။ကျမရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့သူတွေဆိုလို့ရှိရင်တော့ subscribe နဲ့ notification ကိုလည်းနှိပ်ထားပေးကြပါဦးရှင်။